မြန်မာနိုင်ငံမြောက်ပိုင်းကကြောက်စိမ့်ထွက်ရှိရာယရနာမြေတွေမှာရေမစဲကြောက်ရှာဖွေသူတွေကြောင့်ဖြစ်ပေါ်လာတဲ့ရိုက်ခတ်မှုတွေကိုရုပ်သံမှတ်တမ်းအနေနဲ့ရှုစားကြရမှာပဲဖြစ်ပါတယ်ရှင်ชีนิมปีลุตันไกนี้จอกตูยาฉิลงตีวาเดจังกุยตันไนยองสังโนโลปัมจอมเมพูรมาวาโรจโนเลอยากคันมาตะเกดอจอกตูรมาญาหาดอปัลองเมบาตรอก็อู้อ๋อนี่ดิมูยัวแล้วเค้าน่ะเลยครับครับตัวหลูปูจักปูดูปี่เลยตัวจันทร์นี่ก้าวนี่ก็เยยมาซี้โอเคเลยนะครับไม่อยากไปเนี่ยเตียอ่ะนี่ชื่อตะกูกုတ်ได้เฉยโหยะตะกูกုတ်ได้เฉยโหวินแล้วชาอยากโหครับไอ้มาเมียปูจักแล้วขึ้นเลยจ้ะไอ้มานอกซูตัดเตียเหมี่ยวกองอ่ะจองตะเกียงเนี่ยซูก็เลยแบบก็ตองนานาก็โหครับแล้วตะเกียงเดียวก็เรานายอยู่ก็ขออะไรครับโหขอด่าเตียงเดียวก็เราดีอ่ะก็จานเนี่ยตัวก็ไม่ดีแต่เดี๋ยวก็ดีกว่าเราอาศัยไม่กินในแต่ก็แล้งซี้หลอกออกมาไม่ชี้แต่ก็เราพวกนี้จําไว้ไม่ดีจ้ะเออลงขึ้นลงลงเนี่ยเว้ยจ้ะจောက်ๆจောက်ๆเหรอครับเนี่ยอันนี้เนี่ยนี่ก็ดําไม่ชายแล้วพวกเราก็ต้องเสียเสียแล้วไม่ชี้อ่ะถ้าจะบอกแต่สุดมาชาแล้วအများဆုံးကတော့ဒိတ်20နဲ့တခါရောက်ပြီဗျာ။ဒိတ်20ရောက်တော့ဘယ်ရွယ်စားရည်ဘယ်လိုပုံမလဲဦးလေးတို့ရှင်းပြအောင်။အဲဒီမှာအရေးကြောက်က4000လေးပဲဗျာ။နေ့လယ်မှာဘယ်သူမှမရှိဘူးကျွန်တော်တောက်တယ်ပဲ။နေဘူးလို့ဒီများအခေါင်းသွားတဲ့ဟာကိုကျွန်တော်ကအောက်ကနေလက်နဲ့ရိုက်ဆိုင်နေရအောင်။ကျွန်တော်ကတော့ဆင်းရဲပါတယ်။အခုကငူပတ်စံမရှိဘူး။အဲတော့ကျွန်တော်ကကြောက်ရှာပြီးမှမေတို့အတွက်ပတ်စံနေရှာပြီးရဲ့ဗျာ။စားစေကောပြီးတော့မောင်နှမတုံးောက်ရှိရယ်မောင်နှမတုံးောက်လုံးချောင်းစေကောဝေရှာရင်မှချာနီလန်းနဲ့ရှာငါးလပိုင်းဆောက်လပိုင်းစပြီးကျွန်တော်လူရည်များလာတယ်ခုဖြစ်လာတာက10လပိုင်း17လပိုင်းတော့စပြီးရင်ဆိုင်ကယ်တွေဝါးတွေပျောက်တယ်ခုကပိုးလို့ဆိုတော့ပေါ့ရက်ပိုက်မှလည်းခဏခဏပျောက်နေကြပါတယ်ဆိုကြတယ်လေတတော်လေးကိုများပါတယ်ခုကโอ้ซีเวกันเปียบ่เนาะก้าวมอยูตะตะลุกซ่าละหมอบเนาะไอ้หลูดิมาแต่คาจ้ะเราเดตามาไอ้หลูတော့မဖြစ်တဲ့မူလို့ကျွန်တော်ထင်တော့ရဲရင်อ่ะတော့ရဲရင်อ่ะတော့ရှိတယ်ဗျဒါပေမဲ့သူတို့ကတော့အေးယူမှုဘာမှမလုပ်ဘူးသူတို့ကသူတို့တတ်တတ်နေတာသူတို့လမ်းနဲ့သူတို့နေတာအဲ့ဒါအေးယူဆောင်ရမှုလို့သူတို့မလုပ်ဘူးဟုတ်တဖက်တက်ကြီးမဖြစ်ပဲနဲ့ဥပမာကုမ္ပဏီဆိုကုမ္ပဏီကငါကြီးပဲလုပ်မယ်သူတို့မလုပ်ဘူးတချို့ကကုမ္ပဏီကလည်းသိတဲ့အတိုင်းပဲလေသူတို့ကြီးပဲလုပ်ချင်တယ်သူတို့စေတမ်းမှာအနောက်ရှက်ပုံစံမျိုးဖြစ်နေတာပေါ့ဒါသူတို့အမြင်လေဒါပေမဲ့ရေမစေးရှာတဲ့လူကအစဉ်ပြေလို့ဟိုဘက်လို့လာရှာနေတဲ့လူတွေမရှိဘူးအစဉ်မပြေလို့လုပ်တဲ့လူတွေကြီးပဲပေါ့ဒီမှာရောက်တဲ့လူတော်တော်များများအများစုပေါ့90%ခန့်နှုန်းလောက်ကလုံးဝအစဉ်မပြေလို့လာပြီးလုပ်တဲ့လူတွေကြီးပဲကျွန်တော်တို့လုပ်ငန်းတွေကရက်ထားတဲ့အချိန်တွေအထိကျွန်တော်တို့ဖြစ်နေတာပေါ့ကျွန်တော်တို့အခု
ကြောက်ကြောမြေစာပုံတွေပေါ်မှာဆိုလို့ရှိရင်လည်းသူတို့ဒီရေမစေးကြောက်ရှောက်ဖွေသူတွေကအပြည့်နှံ့ပြီးတော့ခါကြတော့ကျွန်တော်တို့အလုပ်လုပ်လို့မရတဲ့အနေအထားတစ်ဖြစ်နေတာပေါ့နော်မြေတယ်လို့မရဘူးဆက်ကုပ်လို့မရဘူးကျွန်တော်တို့ညောစင်မှာလည်းလူတွေအများကြီးဖြစ်နေတာပေါ့အဲ့တော့ခါကြလုပ်ငန်းတွေကအခုကကျွန်တော်တို့ရှေ့တိုးလို့မရဘူးဗျအဲကျွန်တော်တို့ဝန်ထမ်းတွေကနေတွားပြီးတော့ခါကြတော့တားမြစ်ဖို့ဆိုတာကြတော့အခက်အခဲရှိတယ်ဗျသူတို့ဒီလူအုပ်တဲ့ဟန်ဆိုတော့ခါကြလူကလည်းတနေ့တစ်ခြားတစ်ဖြစ်ဖြစ်တိုးတိုးလာတယ်နောက်ပြီးတော့ခါကြတော့သူတို့မှာလည်းဒီရေမစေးကြောက်ရှာဖွေတဲ့တုတ်တွေဓာတ်တွေနဲ့ပါရဆိုတော့ခါကြဝန်ထမ်းတွေအတွက်ကလည်းအသက်အန္တရာယ်ချိန်ဆောင်နိုင်တဲ့အနေအထားတစ်ဖြစ်နေတော့ခါကြတော့ကျွန်တော်တို့ကအခက်အခဲဖြစ်နေတယ်ဗျအုတ်ချွေရွေးဖွဲ့အနေနဲ့လည်းကျွန်တော်တို့စီကိုလာပြီးတော့ခါကြအုတ်ချွေရွေးဖွဲ့တားမြစ်မှာရမယ့်ကိစ္စဖြစ်နေတယ်။အုတ်ချွေရွေးဖွဲ့ကလည်းတစုံတရာထိထိရောက်လာပြီးတော့လုံးမပေးနိုင်တဲ့အနေအထားဖြစ်နေတာပေါ့။ကျွန်တော်တို့တောင်းဆိုတာကတော့တခြားမဟုတ်ပါဘူး။ကျွန်တော်တို့တရားဥပဒေစိုးမိုးရေးအတွက်ပဲကျွန်တော်တို့တောင်းဆိုတာပေါ့။တရားဥပဒေနဲ့အညီကျွန်တော်တို့ကလည်းဆက်လက်ပြီးတော့ခါကြလုပ်ကိုင်လို့ရတယ်။ကျွန်တော်တို့တရားဝင်ပိုင်ဆိုင်ရရှိထားတဲ့ကျွန်တော်တို့ရဲ့ဒီဟိုပေါ့ဒီကျွန်တော်တို့ရှာဖွေထားတဲ့ပစ္စည်းတွေကိုလည်းကျွန်တော်တို့အကောင်အွယ်ပေးဖို့ပေါ့။အဲ့ဒါတခုပဲတောင်းဆိုတာပါကျွန်တော်တို့က新的အချိန်မှာတော့မှကျွန်တော်တို့ဒီအင်အားများတဲ့ကြောင့်မလို့ကျွန်တော်တို့ရှင်းလင်းနိုင်မှုမရှိသေးပါဘူးမရှိသေးဘူးဆိုတော့ကကျွန်တော်တို့ဒါလက်ရှိဒီမှာရင်ဆေးကြောက်ရှာခွဲသူတွေကဒါလက်နဲ့ဒီတချုံမော့ကြောက်ရှာတဲ့ပစ္စည်းကိရိယာတွေကလူတိုင်းကိုစီပါတယ်အဲကျွန်တော်တို့အနေနဲ့ဟိုအတက်နိုင်ဆုံးကျွန်တော်ဥပဒေတိုင်းရှင်းမှုဆောင်ရွက်နေပေမဲ့သူတို့လက်ရှိနေပြင်နေထားရတော့ကျွန်တော်တို့ဒီပြိပိကဖြစ်နိုင်တဲ့အနေအထားဖြစ်တဲ့ကြောင့်ကျွန်တော်တို့ထိနေသေးတယ်ပဲဆောင်ရထားတာဖြစ်ပါတယ်ထမင်းစားသူတယောက်ဟာလို့မင်းကောင်းကောင်းမွန်မွန်နဲ့ထမင်းငတ်လို့ပါလို့တောင်းစားတာတော့အဆင်ပြေမယ်ထင်တယ်ဝေါလို့ဒါဆိုတုပ်ဆွဲပြီးတော့မှသွားပြီးတော့နိုင်တဲ့စင်းနဲ့တောင်းစားတော့အဆင်မပြေဘူးပေါ့ဘယ်လောက်ထိဖြစ်သွားနိုင်လဲဆိုတာကတော့ဒါညီလေးလည်းစဉ်းစားကြည့်လေနိုင်ငံတော်မှာတကယ့်ကိုရှိတဲ့ကုမ္ပဏီကြီးကိုတောင်မှဝင်စည်းမယ်ဆိုတော့ဒီလူတို့တွေဟာဘလို့အမြင်လဲဘလို့ပုံစံလဲဆိုတာကတော့ဘလောက်တိဖြစ်သွားနိုင်လဲမသိဘူးပေါ့လေဒါကိုနောက်ကနေပြီးတော့ခုနကပြောသလိုဘလို့ဖွဲ့စည်းတရားနေမြောက်ပေးနေရလဲဘလို့လူတို့တွေရှိတယ်လဲဆိုတာကတော့ကျွန်တော်တို့ကဒီဖွဲ့စည်းဖွဲ့ကြည့်တဲ့ခါကျမှနည်းနည်းပါးပါးတော့သိခဲ့ပြီဘောနာရောင်းတဲ့လူတွေလည်းဖွင့်မပြူတာ။ရှာတဲ့လူတွေလည်းဖွင့်မပြူတာ။နော်။ဒီလိုတဲနေတဲ့လူတွေလည်းဖွင့်မပြူတာ။ဒါပေမဲ့လက်ရှိကတော့ရောင်းနေတဲ့ဝယ်နေတဲ့တဲနေတဲ့ဘာကြောင့်လဲဆိုရင်ဟာလာဒီဥပဒေကမစိုးမှုဘူး။ဥပဒေစိုးမှုမှုရှိလို့ဒီတိုင်းထွက်နေတာ။အဲ့တော့ဒီအရေတွေ့နေရတာဥပဒေကပြဋ္ဌာန်းလာတာတော့လုတ်ကန်ခွင့်ရကုမ္ပဏီမှအပတူဖို့ဝင်မရှိဘူးအဲ့ဒီလူပဲတူတူတဲ့ရတာကိုဖွန်ဆောင်ဟလာဟိုးတော့မှဆိုပြတ်တယ်ပြခွဲမှလာရောင်းအခုကြတော့မှလာတာဟိုတဖြည်းဖြည်းဒီဘက်ခက်ကိုရောက်လာတော့မှလာလွတ်လပ်သွားရောင်းရောင်းရင်900ခန်းလုံးဆောင်လို့ပါဖြစ်လာအခုတော့မှမရဘူးဒီကထွက်တာနဲ့အကုန်လုံးပို့ပို့ပြီးပြခွဲမှပဲရောင်းကျန်နေတယ်ရောင်းလို့မရဟိုအဲ့တုန်းကကန့်တက်လို့ရအခုကဒီမိုကရေစီခေတ်ရောက်တဲ့အတွက်ခုနကန့်တက်ချုပ်ချယ်မှုတွေဖြုတ်လိုက်ရဲ့ပါလေဘဝတရားလောကရဲ့လဲမှာခန္ဓာသူရဲ့ရဲ့သူရဲ့ယာကြီးရှိပါれရှင်နေမပီလူတန်းနိုင်ကြင်ကြီးကြောင့်သူရတော့ရှင်လုံးပြေးပါれကြံကုန်ရင်တန်းနိုင်ရောင်းစံကုန်တော့လောပန်းကြောင့်မယ်ပူရမဝါတော့ကျွန်တော်လေးအယောက်ခံပါကေရောကျောက်သူရမများဟာတော့ပန်းလောင်းနေပါ